对，这里呢，东餐馆。 ကြက်ကြော်ဆိုရင်အခုလိုမျိုးမြန်မာစတိုင်ကြော်တာကိုအကြိုက်ဆုံးပါကြက်ကြော်ကိုအပြင်သားကျွတ်ရွပြီးအတွင်းသားအီအီလေးနဲ့တအိမ်လုံးမွေးသွားအောင်ကြော်တဲ့နီကိုဦးကမျှဝေပေးမယ်နော်အရင်ဆုံးစီတီမတ်ကဝယ်လာတဲ့ကြက်တကောင်ကိုရေဆေးတန့်စင်ပါမယ်ဗမာကြက်မရခဲ့လို့ဓာန်ပေါက်ကြက်နဲ့ပဲကြော်မှာပါရေပြောင်အောင်ဆေးပြီးရင်စားနဲ့တစ်ခါပုတ်ဆေးပေးပါအညှိအချွဲတွေပျောက်အောင်လို့ပါရေပြန်ဆေးပြီးရေစစ်ထားပါမယ်ကြက်အသားတွေပဲသုံးပါဆိုတော့ခြေထောက်ခေါင်းတွေကိုအိတ်တစ်ခုနဲ့ဖယ်ပြီးရေခဲတက်တာတဲ့တင်ထားပေးပါအရသာအနေနဲ့စားကြက်သားမုတ်လက်ဖက်ရည်စွန်းတစ်စွန်းနန်းနန်းစေးမုတ်အနှဲငယ်စနွင်းမုတ်အနှဲငယ်နဲ့ငံပြာရည်ထမင်းစားစွန်းတစ်စွန်းထည့်ပေးပါအယောင်လေးလှအောင်ပဲငံပြာရည်အပြစ်ကိုလက်ဖက်ရည်စွန်းတစ်ဝက်ထည့်ပါမယ်ဂျင်းကြက်သွန်ဖြူထောင်းထားတာကိုအရေးညှစ်ထည့်ပါမယ်အဖက်တွေကိုတက်တက်ဖယ်ထားပေးပါအရသာတွေဝင်အောင်တေချာလေးနယ်ပေးပါနော်ကြက်သားတဲ့အရသာစိတ်ဝင်အောင်အနည်းဆုံး2နာရီလောက်နှက်ပြီးမှကြော်ပေးပါပူကရေခဲတက်တာတဲ့9နာရီလောက်နှက်ထားလိုက်ပါတယ်အခုဆိုအရသာတွေစိတ်ဝင်သွားပြီးမို့အိုးရဲကြက်သားတုံးတွေထည့်ပြီးရေနွေးအနှဲငယ်ထည့်ပေးပါရေအများကြီးမထည့်ပါနဲ့နော်မီးအနေတော်လေးထားပြီးရေခမ်းအောင်တည်ထားလိုက်ပါတယ်ရေခမ်းပြီဆိုမီးပိတ်ပြီးစကားလေးထဲထည့်ထားလိုက်ပါပုအမြဲသုံးနေကြစပိုဆောင်ရဲ့မြေပဲစီလေးကိုအိုးရဲထည့်စီဆူလာရင်တော့ပြုတ်ထားတဲ့ကြက်သားတွေကိုထည့်ပေးပါစီပေါက်မှဆိုလို့အဖုံးလေးအုပ်ထားလိုက်ပါတယ်မီးမပြင်းမဲ့မီးအေးအေးလေးနဲ့စိတ်ရှည်ရှည်ကြော်ပေးပါနော်တစ်ဖက်ချက်ပြီးဆိုမှနောက်တစ်ဖက်လှန်ပြီးဆက်ကြော်ပေးပါကြော်နေတော့ကြက်သားတုံးပေါ်စီပူလေးတွေလောင်းပေးပါအခုလိုအယောင်လေးရဲလာပြီဆိုရင်တော့မီးပိတ်ပြီးစီစစ်ထားပေးပါကြက်ကြော်ထားတဲ့စီတွေကိုပကံလုံးတစ်လုံးနဲ့ဖယ်ပြီးစီနဲနဲနဲ့ကြက်သွန်ဖြူတွေကြော်ပါမယ်အနှင်းငယ်နွမ်းလာရင်စောနာကအရေးညစ်ပြီးဖယ်ထားတဲ့ဂျင်းကြက်သွန်ဖြူဘတ်တွေကိုထည့်ပေးပါအနှင်းငယ်ကျွတ်လာပြီဆိုအနံ့ပုံမွေအောင်ပြင်းတော့တိမ်အရွက်ကလေးထည့်ပြီးကြော်ပါမယ်အဆက်အရသာလေးလဲပါအောင်ကရမ်းငရုတ်သီးကြောက်လေးတွေလည်းထည့်ကြော်ပါမယ်ကျွတ်လာပြီဆိုဆယ်ပြီးစကားလေးနဲ့စီစစ်ထားပေးပါကြက်ကြော်လေးပေါ်စောနာကကြော်ထားတာလေးတွေဖြူလိုက်ရင်တော့အနံ့ရောအရသာရောပြည့်စုံတဲ့မြန်မာစတိုင်ကြက်ကြော်မှုန့်မွေးလေးရပါပြီငယ်ကအိမ်မှာကြက်ကြော်ကြော်ရင်အဖွားကကြက်ကြော်စီလေးကိုထမင်းလေးနဲ့နယ်ပြီးခွန့်ကျွေးနေကြပါအဲ့လိုဆိုရင်ထမင်းအများကြီးစားကုန်ပါတယ်ဘလို့စားကောင်းမှမသိအောင်စားကောင်းတာပူရဲ့ကြက်ကြော်ကလေမာကြီးမဟုတ်ပဲအပြင်သားကျွတ်ရွပြီးအတွင်းသားအီအီလေးမို့စားလို့အရန်ကောင်းပါတယ်အခုလိုမျိုးအရသာရှိရဲ့ဟင်းချက်နီးလေးတွေမျှဝေပေးမှာမို့ပူတေတိုးလေးကို follow လုပ်ထားပေးပါအောင်နော်စားလိုက်ပါဦးမယ်ပူတေတို vlog လေးကိုကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင် Cook, eat, smile